ဆရာဆိုတာကိုဘယ်လိုလက်ခံဖွင့်ဆိုထားကြသလဲဆရာဆိုတာလည်းငါငါးပါးထဲမှာပါတယ်လို့ကလေးတွေကလည်းငယ်လေးတွေကကြောက်လာတယ်ဆရာကြီးကလည်းအဲ့လိုမျိုးပေါ့ဒါပေမဲ့တကယ်တမ်းအနန္တောအနန္တငါးပါးထဲမှာပါတယ်ဆိုတာကတခါတလေကျရင်သင်စားရမှာပေါ့နော်နည်းနည်းအနောက်ရှက်ဖြစ်တာမျိုးလေးတော့တခါတလေတော့ရှိတယ်ဟိုအရင်ကအလေးထားပါဘူးနော်မမတို့ငယ်တော့ဆိုလို့ရှိရင်ကိုကိုဆိုဆီယမ်မမလျော်ရဲကိုကိုဆိုဆီယမ်မမမေးရဲပေါ့နော်ကျွန်တော်တို့မြန်မာလူဖွဲ့စီကခြေတော်ပါတော်ဘုဒ္ဓဘာသာစနစ်ကိုယုံကြည်တော်ဝင်ထားတယ်အဲ့တော့ဘယ်ညမှာလည်းခါပိုင်းငါးပါးဂိုင်းတဲ့ဝင်တဲ့ဆိုကျွန်တော်တို့တွေရဲ့ကျင့်ဝတ်တစ်ခါကနာငါးပါးဂိုင်းတဲ့ဝင်အောင်မြေနဲ့ကျူးစားနေတာဒါကျွန်တော်တို့ကကိုကိုနနာငါးပါးဂိုင်းပါဆိုတော့ဒီတင်ဆောင်တင်ဆရာဘော criticize လုပ်ရက်ခဲ့ပြန်ပြီးဝင်မှာတော့ခက်ခဲ့တယ်ဆရာပြောလိုက်တယ်ကောင်းပါမြန်မာရင်ကျင့်မှုမြင့်ဆုံးကျောင်းသားသူဖတ်ဖူးတဲ့စာပေရှိတယ်အော်ဆရာပြင်သစ်ရင်ရင်မှုလည်းကျောင်းမြန်မာဖြတ်မြင်တယ်ဟုတ်လားဒါမျိုးသူပြောမပြောလာနိုင်လေဒါမျိုးသူမှလည်းမှမယ်မှန်လည်းမှန်အဲ့လိုမျိုးကြတော့ဆရာအနားကပါငါးပါးခိုင်းဝင်တယ်ငါငရေကြီးတော့မလားမပြောရတာမျိုးရှိတယ်ဆရာဆိုတာကိုတာမန်တင်ကြားရေးဝန်ထမ်းတဦးနီးပါးလောက်မြင်လာဖို့အရေးကြီးပါတယ်ဆရာတွေကိုဘာသာရေးပွင့်ရေးတွေကပ်ပြီးကြီးကျယ်မြင့်မြတ်တယ်လို့ပုံပုံမှုဟာလည်းမြမပညာရေးတိုးတက်မှုအတွက်ထောင်ကျောက်ပါပဲဒီအနန္တနန္ဒာခိုင်းဝင်ဆိုတာကတော့ဒါကတော့ကျွန်တော်တို့ကာချာရဲ့ဟိုယုံကြည်ချက်အရာတွေပေါ့အဲ့ဒါတွေကြောင့်ပေါင်းထည့်ထားတာလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့နော်ဒါပေမဲ့ဆရာလို့ပြောလိုက်ပြီဆိုတော့လည်းဒါကျွန်တော်မျိုးပြောရင်လုံးဝ professional တည်ထောင်ပါဆရာဆိုတာကကလေးကိုတည်အောင်သင်ပေးရမှာကလေးကတင်ဆက်တည်ချင်တဲ့ဟာကိုလည်းပေါ့နော်ဆရာကပြန်ပြပေးရတဲ့သူအတူ professional တကူနေမဲ့တက်မှတ်တယ်ဆိုတော့ဒီနယ်ပယ်မှာသူပါရလုပ်ပေးရမှာလေလုပ်ပေးရမယ့်ဟာကိုသူတည်ရတည်ရတဲ့ကြောင့်မို့ဒီဟာပဲလုပ်ပေးဖို့အတွက်လိုအပ်တယ်ပေါ့နော်လွယ်လွယ်တကြောင်မို့ဒါကိုသူ့ကို professional တကူနေမဲ့တက်မှတ်ထားပေါ့ဒီမှာတော့အရင်ကြီးကိုမြင်တဲ့လူအနားထောင်တကူနေတော့တက်မှတ်ထားပေါ့နော်ကိုနေနေရလဲအခုချိန်ထိကတော့လောတက်ကလည်းအရင်မများသေးတဲ့အခါကျတော့ကိုကိုလည်းဖြစ်နေတော့မှာပဲအဲခါကျတော့နန္ဒကိုင်းဝင်အနေနဲ့တော့ကိုကိုတော့မခံယူရသေးဘူးဆောင်းမပဲရှိလာတဲ့အတွက်ကြောင့်ဒီစာပြင်ရတဲ့အချိန်မှာစာရောက်ပြီလာအဲ့တော့ဆောင်းမဝင်လာတဲ့ဆိုရင်တို့ဒီဟာကိုရအောင်လေအဲ့လိုမျိုးပေါ့နော်တကယ်ပဲချုပ်ပြေးကြလဲစာပြင်မလို့ချင်ဘူးပေါ့အဲ့လိုမျိုးအချိန်မှာတော့ဆရာနဲ့တွေ့နေကြတယ်မင်းနဲ့တော့ဘာလို့လဲဆိုတော့ဒီကိစ္စနဲ့တိုင်းရေးပါလာလို့ထင်တယ်။ရိုက်တာကကောင်းလဲကောင်းတယ်မကောင်းလဲမကောင်းအားလုံးခြုံပြောရမယ်ဆိုတော့တစ်ခေါက်နဲ့ပြောတော့ပြုတ်လို့တဲ့သူနဲ့ခံယူရဖို့ဒူပေါ်မှာမူတည်ရလို့ပဲကျွန်မကတော့မြင်တယ်။ကျွန်တော်ဆရာဆိုတာဒီကိုတိရတဲ့အတိတ်ကိုမြောက်ပြရဲ့အဆင့်ဆိုတာဆရာအလုပ်တစ်ခုလုပ်နေအစိတ်ပိုင်းသတိကလေးပဲရှိတာ။အဲမြောက်ပြရတယ်မကောင်းဘူးဆိုတော့ကျောင်းသားတွေရဲ့မကောင်းတဲ့အကျင့်ဆက်တွေပြုပြင်ပေးတာမျိုးသူကအမှတော့ကျောင်းသားတယောက်ကအမှားတစ်ခုလုပ်လိုက်တယ်ကျောင်းသားချင်းချင်းရံပစ်ကြတယ်ဆိုတာအဲ့ကျမှကျွန်တော်တို့ကဟိုရံပစ်လို့ရိုက်တယ်ဆိုတာမျိုးဆိုတာထက်ဆန်လို့ရှိရင်ရံပစ်ကြအောင်ပြဆိုချင်လို့သူတို့ကတိနာတယ်အောင်ပြီးရင်ကျွန်တော်တို့ကဘာကြောင့်မင်းရံပစ်တဲ့ဘူးဆိုတော့ရှင်းပြပြတော့သူရဲ့စိတ်ကတော့မှန်ပါအောင်အာရံမဖြစ်တဲ့ဘူးဆိုတော့မှန်တော့အထီးကိုအဲ့လုပ်ပေးတဲ့ပါလေမိကွန်းထုတ်ရဲပြီးတီထွင်ဖန်တီးနိုင်စွမ်းရှိတဲ့ကျောင်းသားတွေထွက်ပေါ်လာဖို့လဲခဲရင်စီပါတယ်ကလေးကဆရာကမိကွန်းမင်းရဲ့ကသူမင်းရဲ့တတိရှိရရောက်60ရောက်ရှိတဲ့ခင်ဗျာကသူတရားလာတယ်ဆရာဝေဖန်လာမြဲအတွက်တော့ပေါ့ဒီကလေးကသူမသိတာကိုသူသိချင်တဲ့စိတ်နဲ့လာမြဲဆိုတော့တော့ဒါကသူရဲ့တင်ချောင်းမှုလည်းထောက်မှတ်ပေးရလို့ပြောလို့ရတယ်ပေါ့နော်ဒါကလေးကဆရာပါတဲ့ငိန်ငယ်နားထောင်နေတယ်လို့မဟုတ်တော့တဲ့ဆရာကျွန်တော်ဒါသိချင်ပါတယ်အခုသူထားပေးတယ်ဒီကလေးကသူတင်နာဝင်ရောက်မိလိုက်တဲ့သူကလေးကအနေနဲ့နေနေမဲ့သူမျိုးမဟုတ်ဘူးတော့ဒီကလေးကပေါ့နော်အဲ့ဒါဆိုရင်ဒီလိုတည်းတေချာတာကတော့မြမလူဖွဲ့စည်းတွင်ဆရာကိုမြင်မုံတွေဟာဆရာနဲ့တပည့်ကြတဲ့ကတင်ချားရေးပုံစံကိုအများကြီးအနှောက်အယှက်ဖြစ်စေပါတယ်ကျွန်တော်ကဆရာဝင်တဲ့ခါကျရင်ပညာဆန်းတယ်လို့ထင်တယ်။အဲ့ဒါကျွန်တော်ရဲ့လူခွဲစီမှာရှေးဟူးဆွဲလာတယ်ဗျာ။ခေတ်ဟောင်းလို့ပြောမယ်ခေတ်ဟောင်းပညာရေးစနစ်ကြောင့်ဖြစ်လာတာ။ဒါကလည်းဆရာနဲ့ကျောင်းသားကြောင့်အရောက်လူခွဲလာလို့ဖြစ်လာတယ်။ကျောင်းသားဆရာဝင်တယ်ဆိုတာအရန်ကောင်းတယ်။ဆရာဒီကောင်းတယောက်ရဲ့ရည်ချင်တာဘာပါလဲဆိုတော့ကျောင်းသားတယောက်မင်းကိုမေးအောင်လုပ်နိုင်တယ်။ဟုတ်တယ်။တခုခေတ်ကလူငယ်လေးညာသားတော့ဆုံးမတက်တဲ့မျိုးဖြစ်တယ်။အဲ့ဒါကိုကျင့်နေတဲ့သဘောကျတယ်။ဒီအကြည့်ရတာလည်းမင်းတို့ဘာလို့ထင်လဲမင်းရဲ့အမေဆရာမကိုပြောပြဆိုတာသူကမပြောပြဘူး။သူတို့အဲ့လိုမျိုးမေးပြောရမှာသူတို့ရဲ့အမြင်ကိုကလည်းသိမှာဘာကြောင့်လဲဆရာဆိုတဲ့အောက်ပြေကိုညာမို့ကိုယ်မှလည်းဝတ်ချက်ရှိမှာပဲတပည့်အနေနဲ့ကိုကမေးခွန်းပြန်ထုတ်တာမျိုးဝိမာန်တာမျိုးပေါ့အဲ့ဒါမျိုးကတော့အရန်ကောင်းတယ်လို့ကျွန်တော်မြင်တယ်ဘာလို့ဆိုတော့ကိုယ့်ရဲ့လိုအပ်ချက်ကိုလည်းကိုပြန်ပြီးတော့ရှောက်ခွင့်နိုင်တယ်အဲကိုယ့်မှာဘာလိုအပ်ချက်ရှိနေလဲအဲ့ဒီသူတို့မေးလာတဲ့မေးခွန်းတွေပုံမှာမူတည်ပြီးတော့အဲ့ဒီလိုအပ်ချက်ပုံမှာပြန်ပြီးတော့ကိုလိုအပ်တဲ့နေရာတွေထပ်ပြီးဖြည့်ဆည်းနေပြန်အကောင်းဆုံးပြန်ပေးနိုင်တယ်ကျွန်တော်မဆရာဆိုတာဖျားလိုက်မဟုတ်ဘူးတော်တော်ညံ့ညံ့မှာရှင်းလည်းမဟုတ်ဘူးကျောင်းသားမေးရကျွန်တော်မသိဘူးမသိဘူးအဲ့တော့ဘာမှကျွန်တော်တို့ကဟိတ်ဟိတ်ဟိုင်နဲ့ရှက်နေကြအောင်လို့ကိုယ်တိုင်ပြင်ကိုယ်တိုင်ပြပြနိုင်တယ်မရရင်ကျွန်တော် reference ပေးရဒါမှမဟုတ်ဘာဘယ်ဘယ် website ကဝင်ကြည့်လိုက်ဝင်ကြည့်လိုက်ဆိုတော့ဘယ်စာအုပ်ဖတ်လိုက်ဆိုတော့ကျွန်တော်တို့ကပေးတာဒါမေးခွန်းနဲ့ကြိုးစားအောင်ဘာမှရှက်စရာမလိုအချိုးဆရာမှကျွန်တော် तू မသိဆိုတော့ဒါကိုပြောတယ်ဒါပေမဲ့နောက်နေ့ပြန်လာတဲ့အခါမှာ तू သိလာတယ်ကတော့ကျွန်တော်ပြန်ရှင်းပြကျွန်တော်ရန်လေးစားအဲ့လိုဆန်ရှားတော့မြန်မာနိုင်ငံမှာရှားတော့
Sia Sura Bale Sura Gu Padaye Mienui Miao Pien Thaare Ma Pa Bae Chia Aung Ba. This is Major Tom to ground control. I'm stepping through the door, and I'm floating in the most peculiar way, and the stars look very different today.